တခါတော့ကမြို့တစ်မြို့မှာချမ်းသာတဲ့တတိတယောက်ရှိပါတယ်။သူ့မှာလည်းသားလေးတစ်ယောက်ရှိပါတယ်။သူ့ရဲ့သားကအလုံးမကြိုးစားခြင်းမူပြင်းနေငွေကြေးရဲ့တန်ဖိုးကိုလည်းနားမလည်ပါဘူး။ဒီတော့သူကအဲ့ဒါကိုသဘောမကျပါဘူး။သဘောမကျတဲ့အတွက်သူ့ကိုတင်ခန်းစာပေးမယ်ဆိုပြီးတော့မှတက်ရောက်မှခေါ်လိုက်ပါတယ်။ခေါ်ပြီးတော့မှသူ့ကိုတီရှပ်တစ်ထည်ထုတ်ပြီးတော့မှပြပါတယ်။သားဒီတီရှပ်ဘလောက်တန်မယ်လို့ထင်လဲ။အဲ့တော့ကလေးကဖေရဲ့ဒီတီရှပ်ဒီ1ဒေါ်လာတန်တယ်အဲ့လိုပြောတဲ့အခါမှာတော့ဟုတ်ပြီအဲ့ဆိုလို့ရှိရင်မင်းမနှက်ဖြန်ဈေးတဲကိုသွားပြီးတော့မှမင်း$1နဲ့ရအောင်ရောင်းခဲ့ဆိုပြီးတော့မှပေးလိုက်ပါတယ်အဲ့တော့ကလေးဒီအဲ့ဒီတီရှပ်ကိုယူပြီးတော့မှသွားပြီးတော့မှရောင်းပါတယ်တော်တော်ကြောင်ရောင်းတဲ့အခါမှာတော့သူ$1နဲ့ရောင်းခဲ့ရပါတယ်ကျွန်တော်သူအပျော်ကြီးပျော်ပြီးတော့မှပြန်လာပြီးတော့မှသူ့အဖေကိုပြောတယ်အဖေသားရောင်းခဲ့ရပြီ$1ရခဲ့ပြီအဲ့တော့အဲ့ဒီအချိန်မှာပဲတထေးကနောက်ထပ်အဲ့ဒီတီရှပ်မျိုးထုတ်လာပြီးတော့မှဟုတ်ပြီအဲ့တော့မင်းဒီ$1တန်တဲ့တီရှပ်ကိုမင်းမနှက်ဖြန်မှာ$2နဲ့ရအောင်ရောင်းခဲ့သူပြောတော့ဖြစ်နိုင်မှာမလားသူ့ဖေကလည်းမရအောင်မရအောင်ရအောင်ပဲအဲ့တော့သူဘာလုပ်လဲဆိုတော့အဲ့ဒီတီရှပ်ကိုယူပြီးတော့မှဈေးထဲကိုထက်သွားပြီးတော့မှသူပုံစံမျိုးစုံနဲ့ရောင်းပါတယ်အချိန်ကြာရရောင်းပြီးတော့မှနေခင်းလောက်ရောက်တဲ့အခါမှာတော့လူတစ်ယောက်ကသူ့ကိုတနာပြီးတော့မှ$2နဲ့ဝယ်တော့ပါတယ်အဲ့ချိန်မှလည်းသူပျော်ပြီးတော့မှအိမ်ကိုပြန်ပြေးလာတယ်ဖေဖေသား$2နဲ့ရောင်းခဲ့ရပြီโอเคမင်းတော်တယ်အဲ့ဆိုလို့ရှိရင်ဒီတီရှပ်ကိုပဲမနှက်ပြန်ပါမင်း$20နဲ့ရအောင်ရောင်းခဲ့ရမယ်အဲ့လိုပြောတော့အောင်ဖြစ်နိုင်လောက်ဦးနော်အဖေမဖြစ်နိုင်လောက်ဘူးမဟုတ်မရအောင်ကြိုးစားရမယ်ဆိုတော့ तू အဲ့ဒီညမှာစဉ်းစားတယ်ဒီ$1တန်တီရှပ်ကို20နဲ့$20နဲ့ဘလို့ရအောင်ရောင်းအောင်မလဲအဲ့တော့ तू အဲ့ဒီစဉ်းစားရင်းနဲ့နောက်ပိုင်းမှာဘာအဖြေသွားတွေ့လဲဆိုတော့ तू အဲ့ဒီတီရှပ်ပေါ်မှာ Mickey Mouse ပုံလေး तू တက်ကျွမ်းသလောက်ဆွဲပါတယ်ကာလာစုံနဲ့ဆွဲလိုက်ပါတယ်ဆွဲလိုက်ပြီးတော့နောက်နေ့ရောက်တဲ့အခါမှာတော့စာတင်ကြောင်းတကြောင်းရဲ့ရှိကိုတွားပြီးတော့မှအဲ့ဒီတီရှပ်လေးရောင်းပါတယ်အဲ့တော့အဲ့ဒီကြောင်ကကလေးလေးတယောက်ကသူ့အမေကိုဇွတ်ပူစားပါတယ်အမေဒီမှာတီရှပ်ကလေးဝယ်ပေးပါဒီမှာသားချိုက်တဲ့အယုတ်ကလေးပါတယ်လက်နဲ့လည်းဆွဲထားတယ်ဆိုတော့သူ့အမေကိုဇွတ်ပူစားတဲ့အခါမှာသူ့အမေကအဲ့ဒီအင်ကြီးလေးကိုပဲ$20နဲ့ဝယ်လိုက်ပါတယ်အဲ့တော့သူ$20ရတော့သူပျော်ပြီးတော့မှအိမ်ကိုပြန်ပြေးလာပါတယ်အဲ့ဒီချိန်မှာပဲထက်ပြီးတော့မှတထေးရပါလို့လဲဆိုတော့ဒီလိုတီရှပ်မျိုးနောက်တစ်ထည်ထုတ်ပြီးတော့မှဒီတခါတော့မင်းဒီတီရှပ်ကို $2000နဲ့ရအောင်ရောင်းအောင်အဲ့ချိန်မှာတော့ကလေးကဖေဖေအဲ့တော့မဖြစ်နိုင်ဘူးမရောင်းနိုင်ဘူးမဖြစ်နိုင်ဘူးလို့ပြောပါဒီချိန်မှာလည်းသူ့ဖေကမရအောင်လုပ်ရမယ်ရအောင်ရောင်းပါဆိုတော့သူအကြံမျိုးစုံထုတ်ကြည့်တယ်ခံကောင်းလို့လားတော့မသိဘူးဒါမှမဟုတ်နီလန်းနေရှာလို့လားမသိဘူးသူတို့မျိုးကိုအရန်နာမည်ကြီးတဲ့ celebrity တယောက်ရောက်လာတယ်အဲ့တော့ဒီကလေးလေးကအဲ့ဒီ celebrity နဲ့တွေ့ဖို့အတကုံစ조사တယ်စ조사ပြီးတော့မှဘာလို့လဲဆိုတော့တွေ့လဲတွေ့ရော celebrity ကြီးခင်ဗျားရဲ့လက်မှတ်ကလေးဒီတီရှပ်ပေါ်မှာထိုးပေးပါဇွတ်တောင်းဆိုပါတယ်တောင်းဆိုတဲ့အချိန်မှာနောက်ဆုံးတော့ခုန celebrity ကအဲ့ဒီတီရှပ်ပေါ်မှာလက်မှတ်ထိုးလိုက်ပါတယ်ဒိတ်လည်းထိုးပေးလိုက်ပါတယ်အဲ့ဒီအချိန်မှာပဲသူကအဲ့ဒီတီရှပ်ကိုယူပြီးတော့မှ shopping mall ထဲမှာသွားပြီးတော့မှရောင်းပါတယ်ဒီတီရှပ်ဒီ celebrity ရဲ့လက်မှတ်ထိုးပါပါတယ်ဝယ်ခြင်းတဲ့သူများရှိရဆိုရင်ကျွန်တော်ပြောပါကဘာပေါ်မှာဒီလိုတီရှပ်မျိုးကဒီတစ်ထည်ပဲရှိပါတယ်အဲ့တော့ကျွန်တော်$2000နဲ့ရောင်းပါမယ်ဆိုတော့လူတွေစိတ်ဝင်စားလာကြတယ်စိတ်ဝင်စားတာဟာကျွန်တော်ကတော့2000ပေးမယ်နောက်တစ်ယောက်က2500ပေးမယ်နောက်တစ်ယောက်က2800ပေးမယ်3000ပေးမယ်ဆိုပြီးတော့မှနောက်ဆုံးမှာတော့$3500တောင်မှအဲ့ဒီတီရှပ်ကတန်သွားပါတယ်အဲ့တော့အဲ့ဒီကလေးဒီဒီငွေကိုကင်ပြီးတော့မှသူ့အဖေစီကအားရဝမ်းသာနဲ့ပြေးလာပါတယ်ပြေးလာတဲ့ချိန်မှာပဲသူ့အဖေကပြောလဲဆိုတော့โอเคအဲ့တော့ငါသားမင်းကတော့တော်သွားပြီမင်းကတော့အရန်တော်တယ်အဲ့တော့လူဘဝမှာလည်းဒီတိုင်းပဲဘဝမှာပန်းနိုင်မရှိဘူးဆိုလို့ရှိရင်ဘာမှဖြစ်လာမှာမဟုတ်ပန်းနိုင်ရှိပြီဆိုလို့ရှိရင်တော့အဲ့ဒီပန်းနိုင်ကိုရဖို့အတွက်မင်းနီလန်မျိုးစုံရှာလိုက်မယ်။ရှာပြီးတော့မှတကယ်ရအောင်လုပ်ရင်$1ပဲတန်တဲ့တီရှပ်တောင်မှ3000ကျော်နဲ့ရောင်းခဲ့ရတယ်ဆိုတော့မင်းလောက်ဆိုနားလည်ပြီဆိုပြီးတော့မှပြောတဲ့အခါမှာကလေးလေးနားလည်သွားပါတော့တယ်။အဲ့ဒီကြောင့်အရင်ကနေဒီဗီဒီယိုမှာအခုဒီဗီဒီယိုကြည့်နေတဲ့သတို့လူငယ်တွေမိတ်ဆွေတွေကိုကျွန်တော်ကဗာပြောချင်တာလဲဆိုတော့အကြောက်ဥပါလိမ့်မယ်။ငါလမ်းပြောင်းနေတယ်ဘာလို့အောင်မှမသိဘူးစိတ်ညစ်လိုက်တာစိတ်တကျလိုက်တာဆိုပြီးတော့မှပြောစံနေကြောက်ဥပါလိမ့်မယ်။အဲ့လိုမျိုးလမ်းပြောင်းနေတယ်စိတ်တကျနေတယ်စိတ်ညစ်နေတယ်ဆိုတာကဘဝအတွက်ပန်းတိုင်မရှိတော့ပါကြီးမားတဲ့ပန်းတိုင်တွေမရှိတော့ပါအဲ့တော့ဘဝအတွက်ကြီးမားတဲ့ပန်းတိုင်ရှိတဲ့သူတွေဒီအဲ့ဒီပန်းတိုင်ကိုရောက်ဖို့အတွက်နီလန်းမျိုးစုံနဲ့ကျွန်တော်တို့စူးစမ်းနေကြပါတယ်လမ်းပြောင်းဖို့အချိန်မရှိပါဘူးကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်ဘဝမှာကြီးမားတဲ့ပန်းတိုင်တွေရှိတယ်အဲ့ဒီပန်းတိုင်တွေကိုရောက်ဖို့အတွက်ကျွန်တော်နေ့စဉ်နဲ့အမျှကျွန်တော်စူးစမ်းနေပါတယ်ရောက်ဖို့လည်းယုံကြည်ထားတယ်စူးလဲစူးစမ်းနေတယ်နီလန်းနေလဲရှာနေတယ်အဲ့တော့
ဘဝမှာရီမန်းချက်ပန်းနိုင်ချီချီမမထားပါအဲ့ဒီရီမန်းချက်ပန်းနိုင်ကိုရောက်ဖို့အတွက်နီလန်းမျိုးစုံချဖွေပါပြီးရင်တကယ်တမ်းရှောက်ကြည့်ပါအဲ့ဒါဆိုလို့ရှိရင်တော့ကိုယ့်ဘဝမှာလမ်းပြောက်တယ်ဆိုတာရှိမှာမဟုတ်ပါဘူးဒီဗီဒီယိုလေးကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေတဲ့ငယ်တွေမိတ်ဆွေတွေဟာအကျိုးတစုံတည်းရရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါရယ်ကို့အတွက်ဘာရလိုက်တယ်လဲဆိုတော့ comment မှာတစ်ချက်တော့ရေးလို့ရရင်ရေးပြပါအောင်ဒီဗီဒီယိုကိုစုံထောင်ကြည့်ပြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါရယ်ကျွန်တော်ကကိုညံလင်းအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ